ARI time ရင်းမြို့နယ်တွေမှာမိုးနှောင်းပိုင်းဖြစ်တဲ့အောက်တိုဘာလအတွင်းလေပြင်းတိုက်ခတ်မှုနဲ့မြေကမ်းပါပြိုကျမှုတွေကြောင့်လူရေ200ကျော်လေပေးသင့်ခဲ့ပြီးနေအိမ်131လုံးပြောင်းရွှေ့ခဲ့ရတယ်လို့တိုင်းဒေသကြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်내နေရာခြားတိုင်းဦးစီးဌာနကနေသိရပါဗျ။အောက်တိုဘာလ20ရက်နေ့အထိစီးရင်တွေအရလေပြင်းတိုက်ခတ်မှု18ကြိမ်ဖြစ်ပွားခဲ့ပြီးလုံးဝပြိုကျပျက်စီးခဲ့တဲ့လူနေအိမ်အလုံး90လောက်ရှိခဲ့တာကြောင့်လူရေ211ယောက်လေပေးသင့်ခဲ့ရတယ်လို့တိုင်းဒေသကြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်내နေရာခြားတိုင်းဦးစီးဌာနတိုင်းဦးစီးမှုဦးတန်းဆိုးက TVB ကိုပြောပါရယ်မြေကမ်းပါပြိုကျလို့ရွှေ့ပြောင်းခဲ့ရတဲ့နေအိမ်တွေအတွက်တအိမ်တောင်ကိုတသိန်းထောက်ပံ့ပေးထားသလိုစံရိတ်ခါတစ်ပတ်စာထောက်ပံ့ပေးပြီးစုစုပေါင်း330ကျော်ကိုလူမှုဝန်ထမ်းနဲ့ပြည်내နေရာခြားတိုင်းဦးစီးဌာနကထောက်ပံ့ပေးရခဲ့တယ်လို့သိရပါရယ်အရာရီတိုင်းတွင်းမှာမြေကမ်းပါပြိုကျမှုတွေမှာတော့ဟင်္ဒရခရိုင်အတွင်းကကြန့်ကင်းနဲ့ဇလွန်မြို့မိုးပင်ခရိုင်ကညောင်တုံးနဲ့ပန်းတနော်မှာအများဆုံးဖြစ်တယ်လို့သိရပါရယ်ရှင်